တွေးတွေကိုတတိထားပါဘေးရာတွေကသင်ကိုအဆိုးမြင်စိတ်တွေစတင်ဖြစ်စေတာပါတလေသင်မထင်းချုံနိုင်သောအရာကိုသင်မြင်ခဲ့တော့ဆုံးလွန်နိုင်ပြီစတင်တွေးလိုက်တဲ့အတွေးတွေကိုတတိထားပြီး negative ဖြစ်စေတဲ့အတွေးတွေကိုဖျက်တော့လိုက်ခြင်းကကျွန်တော်ရဲ့စိတ်တွင်းပိုင်းကိုညစ်ထဲမှုမဖြစ်အောင်ကူညီပေးနိုင်ပါတယ်အပြုတ်သဘောဆောင်တဲ့အတွေးတွေကိုတွေးပါတဲ့ဟာအလွန်မင်းတွေးခေါ်တဲ့သူဖြစ်ပါကအတွေးတွေကိုတတိထားဖို့လိုပါတယ်မကြာခဏဆိုလိုပဲကျွန်တော်တို့ဟာစိတ်တိုင်းမကြတဲ့အခါတချို့ရောက်ရမလုံဆောင်နိုင်တဲ့အခါမှာကျွန်တော်တို့ရဲ့အတွေးတွေဟာ negative effect တွေပဲတွေးမိရပါတယ်အဲ့ဒီ negative effect တွေကိုကျော်လွှားဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိတ်ကိုဒီနေအောင်ခဏငြိမ်သက်စွာနေတင်ပါတယ်လမ်းလျှောက်ပါကာယလေးခြင်းကဟာရေဝအားဖြင့်တော့စိတ်ပီစင်းမှုတော့ကောင်းမွန်ပြီ။ကောင်းကိုကျင်းလင်းစေတဲ့ဉာဏ်တစ်ခုလည်းဖြစ်ပါတယ်။ကောင်းမွန်တဲ့အကျိုးကျေးဇူးတွေကတော့လမ်းလျှောက်ခြင်းကနေစိတ်ခံစားမှုကောင်းစေတဲ့အန်ထိုဖင်တွေကိုထုတ်လုပ်ပေးပါတယ်။လမ်းလျှောက်ခြင်းကိုမကြိတ်နှစ်သက်ပါက။ဝိညာဉ်ချမ်းမြေလှုပ်ခြင်း၊ကျမရင်းနဲ့ညီညွတ်သောဝါနာတစ်ခုလှုပ်ခြင်းကိုစံလုံးကြည့်ပါ။ရေးကြည့်တာကကျွန်တော်တို့ရဲ့ပုံမှန်လော်ရုံးလှုပ်ခြင်းဖြစ်နေတဲ့မကောင်းတဲ့အတွေးတွေကယုံထွက်ဖို့ပါပဲ။စေတနာဝင်တန်းလုပ်ပါအတွေ့လူချင်းတွေကိုရက်တန်ကြီးကိုလက်လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ပုံဝင်ကြမှာရှိတဲ့သူတွေကိုစတင်ကြည့်ရှုလိုက်ပါလိုအပ်နေသူတယောက်ကိုကူညီဖို့စေနာဝန်ထမ်းလောက်တာကကျွန်တော်တို့အာယုံကိုကျွန်တော်တို့ကိုယ်တိုင်ကနေတခြားသူစီပြောင်းသွားစေတဲ့ဉာဏ်ကောင်းတစ်ခုပဲဖြစ်ပါတယ်တခြားသူကိုအာယုံစိုက်နေချိန်မှာကိုယ့်အချင်းတွေကိုပြန်စဉ်းစားဖို့အချိန်မရှိပါဘူးဒါပြန်တခြားသူကိုကူညီတဲ့အခါမှာလည်းစိတ်ပိုင်းဆိုင်ရာအရာအမြဲကောင်းမွန်နေတတ်ပါတယ်။တခြားသူတွေတွေ့ကြုံနေရတာကိုကျွန်တော်တို့မျက်မြင်တွေ့တဲ့အခါမှာအဲ့ဒီတွေ့ကြုံတွေကလည်းကျွန်တော်တို့ကိုယ်ပိုင်ဘဝပေါ်ပုံမကောင်းမွန်သောရှုထောင့်ကိုပဲပေးနိုင်ပါတယ်။လေးလေးနက်နက်အသက်ရှူပါ။အတွေ့လူချင်းဟာစိုးရင်ပုံပန်မှုများစွာကိုဖြစ်ပေါ်စေပြီးရုပ်ပိုင်းဆိုင်ရာကိုလည်းတယောင်မှုဖြစ်ပေါ်စေပါတယ်။အသက်ပြင်းပြင်းရှူဖို့ချင်းယူပါအနည်းဆုံးအသက်ပြင်းပြင်းရှူသွင်းပြီးဖြည်းဖြည်းချင်းရေတွက်ပါကျွန်တော်တို့ရဲ့ခန္ဓာကိုယ်တုတ်ပြောင်းမှုကိုခံစားရသည့်အထိအသက်ရှူခြင်းကိုအာယုံဆိုင်ပါအသက်ပြင်းပြင်းရှူခြင်းကနေစိတ်တည်ငြိမ်မှုကိုခံစားရစေပြီးစိတ်ဖိစီးမှုလက္ခဏာများကိုသက်သာစေပါတယ်ကျွန်တော်တို့မှာရှိတဲ့ကောင်းမှုနဲ့အရာတွေကိုရေတွက်ပါကျွန်တော်တို့မှာရှိနေတဲ့ကျွန်တော်တို့ဘဝမှာဖြစ်နေတဲ့အပြုတဘောဆောင်တဲ့အရာတွေအားလုံးကိုအမြဲတွေးဖို့ကောင်းပါတယ်။အခြေခံချက်လေးတွေနဲ့အရင်စာလုပ်ကြည့်ပါ။အစားအသောက်ကောင်းတဲ့စားရတာမျိုးတွေဝင်စားသင့်တယ်ဝေတာခါမျိုးမှာကိုကိုကိုအပြုတဘောဆောင်တဲ့အတွေးတွေတွေးဖို့တခါတည်းမှာမင်းလျှော့နေတတ်ကြပါရဲ့။တငယ်ချင်းမိသားစုအလောက်ကန်ကောင်းတဲ့အကြောင်းတွေအပြုတဘောဆောင်တဲ့အတွေးတွေကိုတွေးတော့ပါ။ကျွန်တော်ရဲ့အဖြစ်မှန်များဟာကျွန်တော်ရဲ့ပုံမှန်ဘဝဟာကျွန်တော်တို့ဤကိုယ်ပိုင်အစိုးမြင်အတွေးများပြောပြသည့်ထက်ပိုကောင်းပါတယ်။ခွန့်လွတ်ပြီးမေးလိုက်ပါ။တခါတည်းအမှာအတွေးလွန်ခြင်းဟာအတိတ်ကဖြစ်ပျက်ခဲ့တဲ့အမားတွေကိုလက်လွတ်မခံဘဲဖြစ်ပေါ်လာတာပါ။အမားကလည်းသင်္ကန်းစာရခဲ့တာလား။ဒါဆိုရင်တော့ကိုကိုကိုခွန့်လွတ်ပြီးကိုချင်းစာတရားနဲ့ရှေ့ဆက်ဖို့ချိန်တန်ပါပြီ။လှုပ်တင့်လှုပ်ထိုက်တာတွေကိုဆက်ပြီးပြန်လဲပြင်ဆင်တာကပိုကောင်းပါတယ်အတွေးလွန်ခြင်းနဲ့အစားတစ်လွန်တဲ့စိတ်နဲ့စိတ်ထားတွေနဲ့ပစ္စုပန်နဲ့အနာဂတ်စီကိုကြည့်လိုက်ပါကိုကိုကိုခွင်လွန်တက်တယ်လို့တခါတလေမှကိုကိုနာကျင်စေခဲ့တဲ့အရာတွေကိုခွင်လွန်ဖို့လိုပါတယ်တယောက်ယောက်ကိုခွင်လွန်ပြင်မဖြစ်ဖို့တေချာပါစေအာနာဒတွေနဲ့ပါလာတဲ့အဆိုးမြင်အတွေးတွေကိုစုပ်ကင်ထားဖို့ဘယ်သူမှကောင်းကျိုးမပေးပါဘူးကျွန်တော်တို့မထင်းချုံနိုင်သောအရာကိုလက်ခံပါဘလို့ချင်းနေမျိုးမှမဆိုကျွန်တော်တို့မထင်းချုံနိုင်တဲ့အရာတွေရှိမယ်အဲ့ဒီအရာတွေကိုတိမှတ်ပြုပြီးကျွန်တော်တို့မပြောင်းလဲနိုင်တော့လေကျွန်တော်တို့အတတ်နိုင်ဆုံးဂိုင်းကြွေဖြစ်ရှင်းနိုင်တာကိုသိရှိနားလေပါစတင်ချိန်မှာအချိန်တစ်ခုအတွက်ချက်ချင်းတုံ့ပြန်ခြင်းစိုးရွားစွာခံစားရခြင်းဖြစ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့အရာတွေကိုဖျက်ကျော်ရလိုက်မယ်အဲ့ဒီအရာတွေကအချိန်အခိုက်အတန့်တစ်ခုဖြစ်တဲ့အကြောင်းကိုကိုကိုပြောခြင်းဟာကျွန်တော်တို့အတွေးတွေကိုပြုပြင်ထင်ချောင်းရအကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်။တင့်ကိုတင့်အမြဲတမ်း perfect ဖြစ်တဲ့ဆိုတဲ့အတွေးကိုပယ်ဖြတ်ပါ။
The cardian asimabi mure to dobi, lomolo nandore ti piatua naimare. Eri esa, bom yin zene sardian liba. The aduirema, tinko din shine vase. A beautiful son a yari to dobi, gongzon long sung bonaime pitisore jungle, gugugo, mimipian, to doba. Tinko rai, pipase. To miari go jung below ten and sipu manevane. Thimbo. The child to eat him in Usachago, be yaga, pomo manganse vadale. Tenain jagaro, Turuha, Tenuro, John, Tinse Koda, Maduita Javao. To meare Turu, Pari, Twinuli, Surao, Turuka, Pusso, Yenida Javari. To meare Tenago, Sipuraga, Pama, Pishano, Miavao. Ashen Yuba. A chain at Kugo, Dwelumbi, a marlon we mago, Joyon Tinga. They are. Niti a yahoo nya, malomi zian, dancy be valime. Eri asa, then a chenigo kunipo, the cuckoo lo sama. Lo sanja daima, swan ashire sora oro, yena mataba. Then go by the wagon, then go rai me, ye daba. A beautiful song of young mudra. Then, con a piacedo, then go by zalango, mien sensaba. Go to it, he meant to do chama deca. Majakana, Pizzi, Bin and Ago, the Tita Mita Badala. Think of the shilling the Dado Lanyan Jabiba. Midi a Yagumia, Midi Magoni a dream in a woman, then Lanjangoli, Jatin Grim Biwane. Then Lanjango, young labor. Then Boama, the cuckoo, money be sora, then thinned a soya. Arago, then a duele mabe, Jatan Lipa. Eddie a sa, Bomo, Gamo no Jala dre. Then a few a chain nail, beyond labor. A mojin to cook beyond lynching, but a man a singaro, see sent to cook ye sway and pibari. Eddie not, then say bang saya niago, jam marble ni levy, you sound lammy, then a season gong or gong tape when low summer. Then a duidu, chayiba. Johnny ye jing ha, then a dream yaw, tea and canya, gongs when you land a cook pibari. Ella rego chayibi, saya boma, the kimiari a car. Kuni bin aimare. Eddie no, then chene wo pejo naya, kuni bin me a pit kugo, yoti ni jaja, chayiba. Would they only break up pite suado? Dugo, sadazong yiba. Then boy am loa dole, then a dream yago cho chacha, chene the kugo, quijan se piavi. Eddie lunet bomo gomos was a stoya, jamma do legend at the coo, pipare. Bipezo mugo, me liba. Long song jet, Somugo, Somni Rale. Genuroa, Lumin Sinsare, Kama, Techin Pimalari, Jada Kugo, Aja Alon Pison Sijanaga, Genuroe Sigo, Doka Pisivare. Gugu go mini de Miangaro, Guma Shirago, Gonson, Long Soma. A beautiful song of Yala Miao, Saint Kupulopa. The Luchini Mumamasu, Manganswa, San Yanan, Aja Alon Sinsava. Any legend Mere and Piropa. A bit of all song though a dream yadre, Niyalo Mashiva. Latuima a season gone to Kua. No lacana song ni tap, beautiful song no yaladre, la la pomiavare. Shala gum didaka, yala suri pila naina go soye womaloape, pajon chinko kanyavale. The mushiswa, the shima. Piso bang ayon puja, a take go swell engine. Tamho, a naga go to do chinta, yanswa, balon gamo mari. A pianle nine a day, genoro macama nine a naga go, genoro ma pianle nine me, a day ma ni niraha, the nema, genoro go, sing a pioshin zebao. Genoro a naga do as he mentioned doing, season a churi, lua lareka, but do need a chin the alo or genoro masenza naimao. Season a pianareka, lion ni to pinaome. Josava, Pianlin and Loetica, a gongzong was sensing me, my own new tesoa, she was in.